ကြည့်လိုက်တဲ့အခါမှာ Binance logo လေးရှိပါတယ် Binance logo ရဲ့ဘေးကမှာကျွန်တော်ဒီမှာ exchange တို့ဘာလို့ညတော့အများရှိမယ်ဗျာဒါပေမဲ့ဒါလေးတွေရေးဆွဲဖို့အတွက်ကကျွန်တော်ကုန်းနဲ့ရေးဆွဲရဆိုလို့ရှိရင်တော့လောကအများကြီးရေးရမယ်အဲ့တော့ Figma နဲ့ရေးဆွဲမယ်ဆိုလို့ရှိရင်တော့ဒါကကျွန်တော် page တွေကိုပေါ့နော်ဒီလိုမျိုး hover တင်လိုက်တယ်ဆိုလို့ရှိရင်သူကနောက် tab page တစ်ခုကိုလဲပြီးတော့ခုံပြီးတော့ပြပေးတာဒါကြောင့်နောက်ထပ် page တစ်ခုကျွန်တော်လမ်းပြီးတော့ဆွဲရမှာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကမဆွဲသေးဘူးအပေါ်ဖက်မှာရှိတဲ့ဒီလိုမျိုးကျွန်တော်တို့ခေါင်းစဉ်တွေကိုပဲပေါ့နော်ဒီ menus တွေကိုပဲအရင်ဦးဆုံးရေးသွားပါမယ် hover တင်လိုက်ရင်ဒီလိုမျိုးဖြစ်တာဟိုလိုမျိုးဖြစ်တာကကြတော့သူ့ကိုကျွန်တော်တို့ဒီ prototype နဲ့ဆက်ပြီးတော့ဆက်သွားမှရမှာဆိုတော့ကအဲ့တော့ Binance logo လို့ရှိနေဒီအလုံးကလေးတွေရှိတယ်ဒါလေးတွေကိုဆက်ပြီးတော့ဆက်သွားဖို့အတွက်လန်ဒန်တို့ကိုကျွန်တော်ရေးဆွဲပေးပါမယ်အဲ့ပြီးွားရင်ဘယ်အဖက်မှာကလည်းပဲဒီမှာဘာရှိတာလဲ search icon လေးရှိတယ် login ရှိတယ် register ရှိတယ် account လုံးပုံလို့ရှိနေဒီမှာ download ဘာညာတက်ကပြောင်းနေလာချမ်းပုံလေးရှိတာပေါ့ဟုတ်ပြီဆိုတော့ကျွန်တော်ဒီတစ်ခုလောကိုအရင်ရေးဆွဲပါမယ်အပြီးတော့မှကြံတဲ့အပိုင်းတွေဒါကလောကလွယ်လွယ်ကူကူလေးဖြစ်သွားပါပြီဟုတ်ပြီနော်ဆိုတော့ဒီ navigation ဘာကိုကျွန်တော်လည်းပဲကြည့်လိုက်တဲ့အခါမှာသူမှာအပိုင်းကကြတော့3ပိုင်းရှိတယ်လို့ကျွန်တော်တို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့ကျွန်တော် logo အတွက်ကအပိုင်းတစ်ပိုင်းလိုက်ပြီးတော့ထားမယ်။အဲ့တော့မထားဘူးဆိုလို့ရှိရင်လည်းရတယ်။အဲ့တော့မထားဘူးဆိုလို့ရှိရင် Binance ရဲ့ဒီဖက်မှာရှိတဲ့ကျွန်တော်တို့ဒီ cryptocurrency marketing trade တို့เนาะ and တို့ဒါလေးတွေကကြတော့ကျွန်တော်ဘယ်ဖက်ကအပိုင်းဖြစ်သွားလိမ့်မယ်။ login ဘာညာတရကဒီဖက်ကဆိုလို့ရှိရင်တော့ဒါညာဖက်ကအပိုင်းဖြစ်သွားလိမ့်မယ်။ဆိုတော့ဘာလုပ်မလဲ။အပိုင်းတစ်ပိုင်းအရင်ခွဲလိုက်ပါမယ်။ခွဲလိုက်ကြကကြတော့လွယ်လွယ်လေးပါပဲလန်တို့ဘာမှမခက်ဘူး။ Okay ခွဲကြည့်ကြည့်ရအောင် logo မရှိဘူးဗျာ logo သွားရှာရအောင်အဲ့တော့ Binance logo ဆိုပြီးတော့ကျွန်တော် internet ကနေရှာလိုက်မယ် BINANCE Binance LOGO logo DOWN download ပေါ့နော်ဒီလမ်းပြီးတော့ရှာလိုက်တယ်ဒီတိုင်းလေးရှာလိုက်တဲ့အခါမှာဆိုလို့ရှိရင် Binance logo ဒါလေးပဲရှာမယ် Okay ဆိုလို့ရှိရင်တော့ဒီမှာ Lars brand နဲ့ဘယ်နာတွေ့ရမလဲမသိပါဘူး Binance ဆိုပြီးဒီမှာရှိလားမသိပါဘူးဒီမှာမဟုတ်ဘူးဒီမှာ Binance logo ဆိုပြီးတော့ SPG လေးရှိတယ်တဲ့ဝယ်ပါတယ်မတွေ့လား Okay တယ်နော်ဒါလေးရှိတယ်လန်နာတို့ကိုကျွန်တော် copy link လမ်းပြီးတော့ဒီ link ကိုပေါ့နော် control C အပြီးသွားရဆိုလို့ရှိရင်ဒီ chat မှာကျွန်တော်လမ်းပြီးတော့ပို့ပေးလိုက်ပါမယ်ယော့ Okay ဒါလေးကိုနှိပ်ပြီးတော့ကိုပါတော့ကိုတောင်းပါကျွန်တော်ကကြတော့ဒါလေးကိုဒီလိုဆွဲတင်လိုက်ပါမယ်ဒါဆိုလို့ရှိရင် desktop ဘက်ကိုလမ်းပြီးတော့ရှောက်လာပြီအဲ့တော့ desktop ဘက်ကိုရောက်လာတဲ့အခါမှာဘာဆက်လုပ်မှာလဲဆိုလို့ရှိရင်ကျွန်တော်ဒီ tag ကိုလည်းပြီးတော့ထည့်မှာဘယ်လိုထည့်မလဲလိုလေးလေးပဲကျွန်တော်ဒီဘေးကိုဆွဲလိုက်အပြီးဝိုင်းရင်ဒါလေးကိုဒီတိုင်းဒီအထက်ကိုလည်းပြီးတော့ဆွဲလိုက်ပါမယ် logo အကြီးပဲဗျာသိမလားအဲ့တော့နည်းနည်းလေး shift key လေးကိုဖိမယ်ဒီတိုင်းလေးဆွဲကျင်းလိုက်ပါမယ်မရသေးဘူးနည်းနည်းလေးဆွဲကျင်းတယ် okay ပါအဲ့ဒါမကြည့်တကြီးအခြေအနေပေါ့ဗျာရရပါပြောထားလိုက်ဟမ်ဟိုဟာလေးကပဲရောက်ပါကျွန်တော်ဒါလေး okay ပြန်ကြည့်မယ်ကြည့်ပြီးသွားတယ်ဆိုလို့ရှိရင်ဟုတ်ပြီအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့က buy crypto marketing ဆိုတော့ဒါလေးကစာသားလေးတွေဖြစ်တယ်ဗျာစာသားဖြစ်တဲ့အတွက်စာသားလေးရေးပါမယ်ကြိုက်တဲ့နေရာမှာရေးပါBUY by BUY by လားမသိဘူးဟုတ်တယ် BUY by CRYPTO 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 okay နော် buy crypto အပြောရဆိုလို့ရှိရင်နောက်ဒီဘေးက market တို့ဘာညာလို့ရှိသေးတယ်ဒါပေမဲ့မလုပ်သေးဘူးထားထားမယ်မလုပ်သေးဘူးဘာမှမလုပ်ဘူးနော်ဒီတိုင်းလေးပဲကျွန်တော်လည်းပြီးတော့ထားထားမယ်အဲ့တော့ MARKETS markets ဆိုပြီးရှိတယ်ဒါလေးကို click ချထောက်ပြီးတော့က option key လေးဖြည့်ပြီးဒီတိုင်းရွှဲလိုက်ပါဗာလဲ MARKETS markets ရှာပါပြီအဲ့တော့တစ်ခုဖြစ်သွားပါပြီဘာလို့သူတို့တစ်ခုကိုကျွန်တော်က control ရဲ့ A ရဲ့နဲ့ auto လေးရောက်ပေးလိုက်မယ် okay နော်ပုံမှန်လိုမျိုးကျွန်တော် group မအောက်တော့နော်ပုံမှန်လိုမျိုး group မအောက်တော့ဘဲနဲ့ auto လေးရောက်လမ်းပြီးနော်ပေးလိုက်ပါတယ် why ဘာလို့လဲခဏနေကြရင်လမ်းတော့သိလိမ့်မယ်ဆိုတော့သူကိုတပေးမှာဒီတိုင်းလေးထားပေးလိုက်ပါမယ်ရှာပြီးဒီမှာ drop down လေးဘာညာတရကရှိတယ်ဆိုတာကကျွန်တော်တို့က icon လေးထည့်ဖို့လိုအပ်ပါတယ်ဗောနော်အဲ့ icon အတွက် HGR heroes ICON it's icon ဆိုပြီးတော့ကျွန်တော်ရှိပါတယ်ကျွန်တော်ဒီ font on sun ဆိုပြီးတော့ရှိတယ်အများကြီးပဲ icon တွေမှာကိုကြိုက်တာသုံးလို့ရတယ်เนาะဒီနေ့ကျွန်တော်တို့က heroes icon ပဲဂုံသွားရှင်းရအောင်ပါအဲ့တော့ down ပေါ့เนาะ DOWN down ဆိုပြီးတော့ဒီတိုင်းလေးလည်းရှာလိုက်မယ်okay ဆိုဒီမှာတခြားပုံစံလေးလည်းပဲကျွန်တော်တို့ရှိပါသေးပါတယ်ဗျာ copy GSX နဲ့ကျွန်တော်တို့ react ဘာညာတကရေးတယ်ဆိုလို့ရှိရင်ရတယ်ဆိုဒီအောက်မှာ day win เนาะ
Tailwind mix ထားလိုက်နော်ကျွန်တော်ဒီမှာ Figma နဲ့သုံးပါမလားအခုကျွန်တော်တို့သုံးနေတာပါလေ Figma လေးနဲ့ဖြစ်တယ်ဆိုတော့ကကျွန်တော် Figma ကို download ချတယ်ဆိုလို့ရှိရင်လည်းရတယ်အဲ့တော့ Figma လေးနဲ့ credit တစ်ချက်ထောက်တယ် Okay ထောက်ပြီးသွားတဲ့အခါမှာဆိုလို့ရှိရင်ဒါ icon ရယူရနော်လန်နာတို့တခြားမဟုတ်ဘူးကျွန်တော် open in Figma ပေါ့ဒါဆိုလို့ရှိရင်လည်းရပါတယ် Okay ခဏလေးတွားနေတယ်ရှာပြီးဒီမှာအများကြီးပဲကျွန်တော်ဒါလေးကို open ကျွန်တော် Figma လေးနဲ့လဲပြီးတော့ရယူလိုက်လို့ရတယ်ဆိုတော့ဒီလိုမျိုးရယူလိုက်တော့ကျွန်တော်ရဲ့ဟိုအထက်ကိုလဲပြီးတော့ဝယ်သွားပြီဒါတနည်းပေါ့အဲ့လိုမှမသွားချင်ဘူးဆိုလို့ရှိရင်လည်းပဲရတယ်ကျွန်တော်အနောက်ကိုပြန်ပြီးတော့ပြန်ဆုပ်လိုက်ဒီကနေပြီးတော့ပဲ down ကကြတော့ကျွန်တော်ဒီမှာအများကြီးမရှိဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ရှာရမှာလည်းပဲတချင်းရှိပါတယ်ဒီမှာပဲကျွန်တော်တို့ control copy ဒါ copy လဲပြီးတော့လိုက်တဲ့ဟာ Okay နော်ဒီဟာကိုပဲကျွန်တော်လဲပြီးတော့3ရအောင်ပါရပြီဆိုတော့ဒီတဲကနေကျွန်တော်တို့လဲပြီးတော့ရှာရအောင်ဒါဖို့လေးကဘယ်မှာရှိမလဲပေါ့ကျွန်တော်ဒီမှာနေရာလေးတွေရှိတယ်နေရာအောက်ကိုစိုက်နေတဲ့ပုံလေးเนาะဒီကောင်တွေဆိုလို့ရှိရင်နေရာအောက်ကိုစိုက်နေတာတစ်ချောင်းစိုက်တာရှိတယ်တစ်ချောင်းစိုက်တာရှိတယ်ကျဲတာကိုတောင်းပါကျွန်တော်ကဒီတစ်ခုလေးကိုပဲတောင်းလိုက်မယ်ဒီတစ်ခုလေးပေါ့เนาะဒါလေးကိုထောက်တယ်ဆက်ပြီးတော့ထောက်အောင်เนาะမတွေ့လား Okay ရပြီအဲ့တော့ဒါလေးကိုထောက်ပြီးသွားတယ်ဆိုလို့ရှိရင် keyboard က control C ကျွန်တော်မရတဲ့ကြားထောက်နေဗျာပထမဦးဆော့သူကထောက်တော့ပဲတစ်ခုကိုလဲပြီးတော့ဝယ်သွားမှာလဲဆိုလို့ရှိရင်ဒီတစ်ခုလုံးကိုလဲပြီးတော့ဝယ်တွေ့လားမတွေ့လားကျွန်တော်ထောက်တဲ့အတန်းလေးကိုကျွန်တော်လဲပြီးတော့ဝင်နေတယ်အဲ့ဒါကိုမှကျွန်တော်သူ့ကိုပဲစစ်တိုက်ထောက်သွားလိုက်ဒါဆိုလို့ရှိရင်သူ့ဘာသာသူကျွန်တော်အထင်းကိုလဲပြီးတော့ဝယ်သွားလိမ့်မယ်တွေ့လား Okay တယ်နော်ဒါလေးကိုလိုချင်ပြတယ်ဒါလေးကိုဆက်ထောက်တယ်မရတဲ့ကြားထောက်နေမယ် double click Okay ရပြီ control C အပြီးသွားရဆိုလို့ရှိရင်ဒီဘက်မှာကျွန်တော် control V လေးနဲ့လဲပြီးတော့ page ချလိုက်ပါ Okay ဒါဆိုလို့ရှိရင်ပေါ်လာပါပြီပေါ်လာတော့ကဘာလို့မလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ market ဆိုပြီးတော့ဖြစ်နေတဲ့ဟာကိုကျွန်တော် and group ပြန်လို့မှရမယ် right click နော် and group ဆိုပြီးတော့လုပ်လိုက်ပါဒါဆိုလို့ရှိရင်ပြေသွားပြီခဏလေးမဲ့ဒူတာအလေးကသူ့ရဲ့ဘေးကိုသွားမယ် Okay ရပြီဆိုတော့သူတို့နှစ်ခုကိုကျွန်တော် group အောက်ပဲဘယ်လိုအောက်မလို့ control ရဲ့ဆိုတော့ auto လေးရအောင်လိုက်မယ်နော် shift ရဲ့ A ရဲ့ကိုနင်းလိုက်တယ် Okay အောက်လိုက်ပြီးွားပြီဆိုလို့ရှိရင်ဒီကလေးအရန်ကြီးနေတယ်ဗျာကျွန်တော်နည်းနည်းထပ်သေးမယ် Okay ရပြီဆိုတော့ဒီလောက်ဆိုလို့ရှိရင်တော့မစိုးအောင်နည်းနည်းကြီးနေသေးတယ်တေးလိုက်အောင် Okay ဒါဆိုလို့ရှိရင်သူကဟိုးအပေါ်ဘက်ကိုရောက်သွားတယ်မလားအဲ့တော့ဒီတိုင်းလေးမလို့ချင်ဘူးဆိုတော့ရှိရင်လည်းလုပ်လို့ရတယ်ပေါ်ဘက်ကိုမရောက်ချင်ဘူးဆိုလို့ရှိရင်ဒီမှာကျွန်တော် top ကိုချိန်လို့ရတယ် button ကိုချိန်လို့ရတယ်အလဲကိုချိန်လို့ရတယ်ကြိုက်တဲ့ပုံစံမျိုးနဲ့ချိန်ရတယ်ကျွန်တော်ဒီတိုင်းလေးပဲထားလိုက်မယ် Okay ထားပြီးသွားရင်ဒီ markets ကိုလိုက်ပြီးတော့ဖြုတ်လိုက်မယ်ဒါလေးရှိပါတယ်အဲ့တော့ဒါလေးကို auto key လေးဖိပြီးတော့ဘေးကိုလိုက်ပြီးတော့ဆွဲလိုက်ပါဆိုတော့သူတို့နှစ်ခုဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်မကြိုက်ဘူးနှစ်ခုလည်းကို select ပဲ keyboard ကနေပြီးတော့ဘာလို့မလဲ auto ရဲ့ A ရဲ့ကိုဆက်နေပြီးတော့ auto လေးရအောင်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်မကျေနပ်လို့ပေါ့နော်နောက်တစ်ခုကိုထောက်ပြီးတော့ control D စတာပါကျွန်တော်တို့ဒီတစ်ခုပေါ့နော်ဒီတစ်ခုကို control D တွေ့လားနော်ကြိုက်တယ်လို့မျိုးလမ်းပြီးတော့ပွားသွားလိုက်လို့ရတယ်ဒီလိုမျိုးကြောင့်ကျွန်တော် auto လေးရောင်းကိုသုံးပြတာပါရပြီဆိုတော့နောက်တစ်ခုကပါလဲကျွန်တော်တို့ဒီမှာ market နော် market ဆိုပြီးတော့ဖြစ်တယ်MARKETS နော် market ဆိုပြီးတော့ဖြစ်တယ်နောက်တစ်ခုကျတော့ TREAD trade ဆိုပြီးတော့ဖြစ်ပါတယ်ဆိုတော့ control D ပါပဲသူ့ကိုလည်းပဲဆက်လာပါသူဒီတစ်ခုလောကိုထောက်မှရမှာ Okay ဒီတစ်ခုလောကိုထောက်နေသူကအဲ့နော် control D ဘယ်လောက်လဲ TREAD trade ရပြီဆိုတော့1 2 3 3ခုရလာပါပြီပေါ့နော်နောက်တစ်ခုဆက်ပြီးတော့ဆက်သွားလိုက်ပါဦးမယ်ကျွန်တော် block ပေါ့control BLOG block ဆိုပြီးတော့ကျွန်တော်လဲပြီနော်ထားပေးလိုက်ပါမယ် Okay နော်ဒါဆိုလို့ရှိရင်ကျွန်တော်တို့၄ခုရသွားပြီဖြစ်ပါတယ် Okay နော်ဆိုတော့လန်နာတို့မလုံးနဲ့ဟိုဒါလွယ်လေးပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီ page ကဒီတစ်ခုကိုလဲပြီးတော့တွားလိုက်ပါမယ်
okay နော် record လည်းရနေရဆိုတော့နန္ဒတို့မေးနေတယ်ဆိုလို့ရှိရင် record ပြန်ကြည့်လို့ရရင် icon လေးနဲ့ဒါလေးတွေကိုဆက်ပြီးတော့တွားလိုက်ပါမယ်ဒါလေးတွေကတခြားတော့ထွေထွေမဟုတ်ပါဘူး icon လေးတွေလိုက်ထည့်လိုက်တယ်ဆိုလို့ရှိရင်ရပါပြီအဲ့တော့ icon ကိုဘယ်လိုထည့်မလဲပေါ့ okay icon ကိုထည့်ဖို့အတွေ့ကခုနကကျွန်တော်ဒီဘက်ကလိုမျိုးเนาะဒီဘက်ကလိုမျိုးပါထမဘာလာမလဲ search ဆိုတဲ့ icon လေးဖြစ်ပါတယ် CARCH search ဆိုတဲ့ icon လေးဒီမှာ search ဆိုတဲ့ icon လေးရှာရအောင်မဘလူးပုံလေးဘယ်မှာလဲရှာရဖို့ရတယ်နဲ့ပြင်မယ်ဒီမှာရှင်းမှန်းဒီပါအော်ဒီမှာတွေ့ပြီเนาะဒီမှာတွေ့ပြီအဲ့တော့ဒါလေးကိုကလေးထောင်းဆက်ထောင်း okay ရပြီ control C အပြီးွားဒီဘက်ကို control V နဲ့လဲပြီးတော့ပြပို့လိုက်မယ်ဒီမှာတွေ့လားရပြီဆိုတော့နောက်တစ်ခုကဘာပြင်မလဲခေါင်းလောင်းရဲ့ကဘာလုံးရဲ့လာချမ်းရဲ့เนาะခေါင်းလောင်းလေးတွေမြည်နေပြီခေါင်းလောင်းဟေးဟိုဒီမှာခေါင်းလောင်းဘာလို့လဲရှာရလိုက်တာโอเคเนาะအမျိုးမျိုးရှိပါတယ်ဗောဗျာကျွန်တော်ဒီတစ်ခုလေးကိုယူလိုက်မယ်မကောင်းเนาะဒါဒီအလဲကကျွန်တော်တို့ solid ကိုမယူเนาะ control V okay နှစ်ခုရတော့ကျွန်တော်နှစ်ခုပဲထားပေးလိုက်ပါမယ်ဘာလို့လဲဆိုတော့ကျွန်တော် video record လည်းပဲအရင်ရှိရမှာဆိုလို့လေဒီနှစ်ခုကိုပဲရွေးမယ်ရွေးပြီးွားရဆိုလို့ရှိရင်သူကိုကျွန်တော်တို့ခုနလိုမျိုးပါလို့မလဲcontrol ရဲ့ A ရဲ့နဲ့ auto လေးရောက်လမ်းပြီးတော့အုပ်လိုက်ပါမယ်ဒါပေမဲ့ဒီဘက်မှာကကြတော့ဘာရှိသေးရလဲဆိုလို့ရှိရင်တော့ login register လို့လည်းမျိုးရှိပါသေးတယ် okay မပူနဲ့ကျွန်တော် text 2လေးယူလိုက်တယ်ကြိုက်တဲ့နေရာမှာထားလိုက်ပါပြီးမှကျွန်တော်တို့ပြန်လုပ်မယ် login login ဆိုတော့ဒီမှာစာသားလေးဖြစ်သွားပြီအဲ့တော့သူတို့တစ်ခုကဘာကောင်လေးချင်းကြည့်ရအောင် free 11ဟုတ်ပြီဖွင့်ချလိုက်ပါပြီးရင်ဒီ login ကိုဒီထဲကိုဆွဲထည့်လိုက်သူ့ဘာသာသူကျွန်တော်တို့နေရာချသွားလိမ့်မယ်ဘာမှမကက်ဘူးเนาะchannel တွေလည်းပဲလဲပြီးတော့ကျွန်တော်တို့ရှိပါသေးတယ်အဲ့တော့ဒီ button လေးတစ်ခုကိုကျွန်တော်တို့ရေးဆွဲကြည့်ကြည့်ရအောင် button လေးရေးဆွဲဖို့အတွက်ကခုနလိုမျိုးပဲကျွန်တော်တို့ click ထောက်လိုက်တယ်စာသားကိုပဲထပ်ထောက်လိုက်ပါမယ် register register ဆိုပြီးယူလိုက်မယ် auto လေးယောက်ကိုပဲဆက်လုပ်ပါမယ်ကျွန်တော်တို့ချင်တဲ့စာသားလေးကို click ထောက် control A ကို click နိုင်မယ် okay နော် control A နဲ့ click နေလိုက်တယ်ဒါဆိုလို့ရှိရင်သူ့ဘာသာသူဒီမှာကျွန်တော်ဘယ်နဲ့ညာနဲ့ကိုတင်เนาะကျွန်တော်တို့ spacing ကိုပေါ့နော် spacing ကိုတင်ဘယ်နဲ့ညာနဲ့ကိုတင်အပေါ်နဲ့အောက်နဲ့ကိုတင်ဆိုပြီးတော့ရနေလိမ့်မယ် okay ပါဒါလေးထောက်ပြီးတော့ကကျွန်တော် face ဒီတိုင်းလေးကျွန်တော်တို့ကြိုက်တဲ့ပုံစံမျိုးပေါ့နော်ဘာရောက်လဲမသိပါဘူးဟွာရနားမလဲ API ကျွန်တော်ပြန်ရှင်းပြမယ်နော်ဟိုက record လုပ်နေဆိုတစ်စစ်တည်းသွားလိုက်တာပို့ပြီးအဆင်ပြေလို့ဖြူအောင်လေးလားမသိပါဘူးဟုတ်ဘူးမဲရဟွာမဲရကိုမှကျွန်တော်ဘိုးလို့တင်လိုက်မယ် API ရဲ့ကျွန်တော် router ကိုတစ်ချက်ချိန်မယ်ဒီ button ရဲ့ router ကိုဘယ်လောက်ထားမလို့ကျွန်တော်30လားညာတာပေါ့30အရင်များတယ်30လောက်ပဲထားမယ်ရှာပြီ okay အဲ့ဒီ register ကိုကျွန်တော်ဒီတက်ကိုလည်းမလို့ထည့်ပါမယ်အဲ့ register ပါလေဒီကောင်register ဆိုပြီးလုပ်လိုက်မယ် double click ထည့်လိုက်တယ်နော်အပြီးတော့ကျွန်တော်ဒီတက်လမ်းထည့်မယ်မလား easy ပေါ့ဆွဲထည့်လိုက်ရဲသူ့ဘာသာသူနေရာတကြချိန်ပေးသွားလိုက်မယ်ဘာမှမခက်ဘူးရပြီနော်အပြီးတော့ကျွန်တော်ဒီဘက်မှာစတာပါတခုလုံးကိုရွေးရမယ်ဟုတ်ပြီဒီတခုလုံးဒီတိုင်းလေး line ရွေးပါလိုက်ပါဆိုတော့ကျွန်တော်ဒါဘယ်ဘက်ကတခုဖြစ်တယ် auto လေးရောက်အုပ်လိုက်တယ်ဒါကညာဘက်ကဖြစ်တယ်ဆိုတော့သူတို့နှစ်ခုလုံးကိုလည်းပဲကျွန်တော် auto လေးရောက်ထပ်ပြီးတော့အုပ်လိုက်မယ်ဒါကဘယ်ဘက်ကအချမ်းအများသိရမလားဒါကဘယ်ဘက်ကသူ့ဘာသာသူညင်နေရနော် RIGAT right ပဲဆိုပါစို့เนาะဒါကဟုတ်ပါဘူးဒါ LEFT left okay เนาะအပေါ်မှာက RIGAT right အဲ့တော့ဘယ်နဲ့ညာလေးရှိနေပြီပဲဆိုပါစို့ဘယ်ရှိတယ်ညာရှိတယ်เนาะကျွန်တော်တို့ရန်ဖြစ်ထားသလိုမျိုးပဲပေါ့เนาะအကွာဝေးအကြီးဖြစ်နေဆိုတော့ကမိဘတွေကသူတို့တွေကိုသိမြင်အောင်ပြန်ပြီးတော့ပြန်လုပ်ပေးလိုက်မယ်အဲ့တော့ select မှတ်တယ်သူတို့နှစ်ခုကို select မှတ်ပြီးတော့ shift key လေးကိုဖိထားเนาะ shift key လေးကိုဖိပြီးတော့အောက်တစ်ခုပါအဲ့လိုမျိုးနေလိုက်တာအဲ့လိုမှမဟုတ်ရင်ကျွန်တော် mouse ကလေးနဲ့ဒီလိုမျိုးလုပ်လိုက်မယ်ဆိုလို့ရှိရင်လည်းပဲရပါတယ် easy ပါ control A နဲ့ဆက်ပြီးတော့နှိပ်ပါမယ်ဒါဆိုလို့ရှိရင်ရပြီဆိုတော့ဒီမှာဘယ်နဲ့ညာနဲ့အကွာဝေးကဒီလောက်အထိရှိပါတယ်ပေါ့နော်ဆိုတော့ဒီ frame ကိုကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ထောက်ကိုသွားပြီးတော့ကတ်လိုက်မယ်ဒေတာကြည့်မယ်နော်ကျွန်တော်တို့ frame ကိုဒီထောက်ကိုလဲပြီးတော့ကတ်လိုက်မယ်
โอเคအပေါ်နဲ့အောက်နဲ့ကိုရောလမ်းပြီးတော့ကန်လိုက်တယ်ကန်လိုက်ပြီးတော့ကျွန်တော်ဘယ်နဲ့ညာနဲ့ဒီမှာကြည့်ကြည့်လိုက်ပါဘယ်နဲ့ညာနဲ့ဆိုလို့ရှိရင်ဒီမှာနေရာတစ်ခုရှိနေတယ်မဟုတ်ရင်ကျွန်တော်တို့ဒီတိုင်းလေးလမ်းပြီးတော့ဆွဲရပါမယ်ပေါ့နော်အဲ့လိုမျိုးဆွဲရမယ်ဒါပေမဲ့ကျွန်တော်ကမဆွဲချင်ဘူးဘာလို့မလဲဆိုလို့ရှိရင်တော့ဆွဲမပဲရမယ်ဟာမရဘူးဒီတစ်ခုလုံးအပြီးသွားတယ်ဆိုလို့ရှိရင်ဒီကိုဒီတိုင်းလေးလမ်းပြီးတော့ဆွဲလိုက်ပါရပြီโอเคတယ်နော်အပြီးသွားရင်အထက်ကကောင်တွေကိုအထက်ကကောင်တွေကဒါဖြစ်တယ်ဒီမှာက fix ဆိုပြီးဖြစ်နေနော် free container ဆိုလို့ရှိရင်တက်လိုက်ဖြစ်သွားမယ်အဲ့တော့သူ့ကိုကျွန်တော်ဘာလုပ်မလဲဆိုတော့ဒီမှာ auto ၄ရောက်ရှိတယ် auto ၄ရောက်မှာကျွန်တော် space between ထားလိုက်မယ်โอเคနော်အခုဆိုလို့ရှိရင်အဆင်မပြေဘူး space between ထားလိုက်မယ်ဒါဆို space တွေကဒီအလဲကိုရောက်ကြားထဲကိုရောက်သွားလိမ့်မယ်နော်ဒီနှစ်ခုရဲ့ကြားကိုကုတ်ရေးတဲ့သူတွေဆိုလို့ရှိရင်တည်တယ် okay ထားလိုက်ပြီ APY ဒီမှာက Q မရဘူးဆွဲမှရမယ် okay ဒါက free ဖြစ်သွားပြီမရဘူးเนาะခဏလေးကျွန်တော်ဒါဟိုးအနောက်ကိုလမ်းပြီးတော့ပို့ဖို့လိုအပ်တယ်ဒါလေးနဲ့လည်းရွေးလိုက်ဆိုရွေးသွားလိမ့်မယ်ကျွန်တော်နဘေးကအကွာဝေးလေးကိုလုပ်လိုက်တာโอเคရပြီရှာပါပြီပေါ့နော်ဟုတ်ပြီဆိုတော့အပေါ်နဲ့အောက်နဲ့အကွာဝေးပေါ့အပေါ်နဲ့အောက်နဲ့ကို30 sorry ဒါဘယ်နဲ့ညာနဲ့ဘယ်နဲ့ညာကိုကျွန်တော်90လောက်ထားလိုက်ရင်ကောင်းမလားမသိပါဘူးเนาะထားလိုက်တော့ APY ရဲ့အပေါ်နဲ့အောက်နဲ့ကိုကြာတော့က20လောက်ကျွန်တော်လဲပြီးတော့ကန်လိုက်မယ်ဒါဆိုလို့ရှိရင်သူအကွာဝေးကဒီလောက်လေးဖြစ်သွားတယ်ဒါ Binance app เนาะ Binance logo ကအရန်ကြီးနေလို့ကျွန်တော်နည်းနည်းလေးကျင်းလိုက်ပါမယ် okay ရှာပြီဆိုလို့ရှိရင်နည်းနည်းလေးကြည့်ရှာပြီเนาะအဲ့တော့ဒီလောက်လေးဆိုလို့ရှိရင်ကျွန်တော်မဆိုးတဲ့အနေထားဖြစ်သွားပြီဖြစ်ပါတယ်ဒါလေးကိုထောက်လိုက်တယ်ဆိုလို့ရှိရင်ဒီမှာ pan တွေလည်းရှိတယ် margin လည်းရှိပါတယ် okay နော်ဟုတ်ပြီဆိုလို့ရှိရင်တော့အဲ့ဒါတို့စမ်းကြည့်ကြည့်ပါမရတာရှိရင်ကျွန်တော်ကိုပြန်ပေးပါ